哦，စပိန်စီးတက်လားဆိုတော့အော်တော့စပိန်စီးတက်တယ်ပေါ့ငငယ်လေးကစီးလာတော့အာစပိန်စီးတာကျွမ်းလားဆိုတော့အော်စပိန်စီးတာတော့နည်းနည်းပါတော့စီးတက်ပါတယ်ဒါပေမဲ့တာမန်တော့ပါပဲအရင်တော့မကျွမ်းပါစပိန်စီးလေးစီးတာရှိလားဆိုတော့အော်နေမှာကျတော့နော်အိမ်မှာကျတော့စပိန်စီးလေးစီးတာရှိပါတယ်ဒါပေမဲ့အကြောင်းရောက်တော့စပိန်ကအာလွယ်တကူမရှိတော့ကြတော့မစီးပြတ်တော့ပေါ့အာတင်ဘယ်ရွယ်လောက်ကစပိန်စီးတင်ခဲ့တာလဲဆိုတော့ကျွန်တော်9နှစ်လောက်ကစပိန်စီးတင်ခဲ့စပိန်စီးနဲ့ပတ်သက်တဲ့မတရားတစ်ခုတော့အဲ့လိုထူးထူးခြားခြားမတရားကြီးတော့မရှိဘူးကြကျွန်တော်ဒီတိုင်းမှာပဲစပိန်ကိုအဲတာမန်လောက်ပဲစီးတာပေါ့မိုးရွာရမှာပြောတဲ့စပိန်စီးကျင်လာစီးကျင်ပါလေအခုမိုးရင်းဆိုတာလေအကြောင်းထဲမှာဆိုပို့ပြီးတော့စီးအဆင်ပြေမှာပေါ့အဲနောက်မှလူတင်ပြီးစပိန်စီးနိုင်လားဆိုစီးနိုင်ပါလေနောက်မှ2ရက်လောက်ဒီတင်နေချစ်သူနဲ့စပိန်စီးမယ်ဆိုဘေးချင်းရှင်စီးမလားတင်းနေမလားသူ့နောက်ကနေလိုက်မလားအော်ကျွန်တော်တင်းနေမှာပါကျွန်တော်ယောက်ျားလေးပဲဟောတော့ကိုရေကွာတဲ့သူရဲ့စပိန်စီးပြီးဇလန်းလေးတွေဖြစ်ချင်လာတယ်အော်ရင်ခေါ်ရတဲ့လူကလည်းရှိပြီးသားပြီးတော့ဇလန်းလည်းထပ်ပြီးတော့လည်းမလိုတော့ပါစပိန်စီးနေရကောင်းလေးချွန်ချွန်သူကောင်းမလေးကိုတွေ့ရင်ခုန်လာတယ်အဲ့လိုတော့မရှိဘူးကျွန်တော်ကျောင်းတော်တို့ကစပိန်စီးအကားဆိုင်လေးဖွင့်မှာဘယ်လိုသဘောရလဲတော့အော်ကောင်းပါလေတက္ကသိုလ်ထဲမှာစပိန်ကားဆိုင်ခွင့်လဲတော့ကျောင်းထဲမှာလူတကူစပိန်စီးလို့ရပါပေါ့ဟောပြီးတော့ငှားတာဆိုရလဲပြီးတော့အလွယ်တကူပဲပေါ့ပြန်ပြီးတော့ဟောပြန်အပ်မယ်ကိုမကိုစပိန်စီးမယ်ပေါ့အဆင်ပြေပါရဲ့ငှားဆိုင်လေးဖွင့်ရင်တော့ဟောကျေးဇူးတင်ပါတယ်